Fresh Beauty Tips ပိတ်သက်ကြီး မင်္ဂလာ ပါ ရှင် ဒီ နေ့ တော့ ကျွန်တော် နဲ့ အတူတူ skin care နေ စ ပြီး တော့ makeup လေး နဲ့ အထိ ကျွန်တော် တို့ တွေ အားလုံး အတူတူ ဘယ်လို မျိုး ပြင် မလဲ ဆို တာ like လုပ် ကြည့် အောင် နော် တနေ့တာအကုန်ဆုံးလို့မိတ်ကပ်တွေလိမ့်ထားတယ်မိတ်ကပ်တွေဖြတ်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ကတော့အရင်ဆုံး Camella ရဲ့ Lightening Cleansing Cream ကိုသုံးမှာဖြစ်ပါတယ်တနေ့တာမှာအကုန်ဆုံးသွားတဲ့အခါ Skin Care Step တွေကိုမစခင်အရင်ဆုံးလုပ်ရမယ့်အရန်အရေးကြီးတဲ့အချက်တစ်ခုဖြစ်ပါတယ်ကျွန်တော်လည်းနေ့စဉ်နေ့တိုင်းဒီဟာကိုမပြတ်မကွက်လိုက်နာပြီးကျင့်သုံးပါတယ်အဲ့ဒါကတော့ကျွန်တော်တို့အရင်ဆုံးမိတ်ကပ်တွေကိုဖြတ်ရမှာဖြစ်ပါတယ်မျက်နှာဖြတ်ဆီးတစ်ခုရင်းနဲ့ပဲမလုံလောက်ပါဘူးမျက်နှာတက်တဲ့အခါကျရင်အဲ့ဒါကြောင့်မို့ကျွန်တော်တို့ကအရင်ဆုံးဒီမျက်နှာပေါ်မှာရှိတဲ့အညစ်အကြေးတွေအာမိတ်ကပ်တွေအစီတွေပြီးတော့အပြင်းအထန်တဲ့ဖုန်တွေအဲ့ဒီအညစ်အကြေးတွေအားလုံးတန့်ရှင်းစင်ကြယ်သွားအောင်အရင်ဆုံးကျွန်တော်တို့ခရီးလေးနဲ့ဒီအာဖြတ်ပေးရမှာဖြစ်ပါတယ်ဒီလိုဖြတ်ပေးတဲ့အခါမှာတစ်ခုကောင်းတာကခရီးနဲ့ဆိုတော့မျက်နှာပေါ်မှာအသားရည်မှာရှိတဲ့ရေဓာတ်ကိုထိန်းပြီးတဲ့လန်နလန်ဆိုတဲ့တက်လည်းပါတယ်ပြီးတော့ခရီးဖြစ်တဲ့အတွက်ကြောင့်မလို့အေးပြီးတော့မျက်နှာအသားရဲ့ရေဓာတ်ထိန်းပြီးတော့ရေဓာတ်ခြောက်သွားတာမျိုးတစ်ခါတလေတချို့ဟာရေဆိုဖြတ်ပြီးသွားတဲ့အခါမှာဟိုအရက်ပြန်နဲ့တုတ်လိုက်တလို့မျိုးပြန်ပြီးတော့၆၆ကြီးကျန်ခဲ့တလို့မဖြစ်ဘဲနဲ့အသားပေါ်မှာဆိုးဆိုးတင်းတင်းလေးနဲ့ဖြတ်လို့ရမှာဖြစ်ပါတယ်အဲ့ဒါတော့ကျွန်တော်ကဒီလိုအမ် sponge လေးနဲ့ကျွန်တော်ဖြတ်နေကြပါဒါတော့ရေသေးသေးချာချာဆွတ်ထားပါတစ်ခါတလေလည်းရေနွေးနွေးလေးနဲ့တုံးလို့ရပါတယ်အဲ့တော့ပို့ပြီးတော့မျက်နှာမှာရှိတဲ့အစီလေးပို့ပြောင်းတာပေါ့နော်အဲ့တော့အဲ့ဒါကိုဒီလိုအရင်ဆုံးဖြည်းဖြည်းချင်းဖြတ်ပေးပါဖြတ်တဲ့အခါမှာအာမျက်နှာရဲ့ဒီလိုမျိုးဘက်ကိုသွားမယ်ပြီးရင်ဒီလိုမျိုးအပေါ်ကိုပြင်ပြီးတော့ဖြတ်ပါဒီလိုအတင်းအောက်ကိုဆွဲမချပါနဲ့အခု skin care step တွေစတဲ့အခါမှာကျွန်တော်သုံးမှာကတော့ Camella ရဲ့ Revital A White Series ဖြစ်ပါတယ်ဒီထဲမှာဆိုရင် toner က3မျိုးရှိပါတယ်အဲ့ထဲမှာမှကျွန်တော်ရွေးမှာကတော့ Revital A White Series ကface firming toner ဖြစ်ပါတယ်။ဒီဟာလေးကတော့အသားရည်မျိုးစုံနဲ့တင့်တော်တဲ့အတွက်ကျွန်တော်ကဒီဟာလေးကိုရွေးထားတာဖြစ်ပါတယ်။ဒီထဲမှာဆိုရင်အသားရည်အရောင်တပ်ပို့ရဲ့ပြီးတော့ဒီချွေးပေါက်တွေပါတွေကိုပြန်ပြင်ပေးတဲ့ဓာတ်တွေပါပါတယ်။ဒီ Revital A White Series အားလုံးက collagen နဲ့ collagen ဓာတ်တွေကိုပြန်ပြီးတော့ထုတ်ပေါ်နိုင်တဲ့အားတွေကိုအားပြုပေးတဲ့အတွက်ကြောင့်မလို့ကျွန်တော်တို့အသားအရည်ရဲ့ဒီ quality နဲ့ပြီးလို့ရှိရင်အမဲဇက်တွေပါတွေအသားအရည်ပေါ်မှာရှိတဲ့ပြဿနာတွေအားလုံးကိုရောကြစေပါတယ်။အခုကျွန်တော် toner လေးမှဖြစ်ပါတယ်။ toner လေးနဲ့အခါမှာကျွန်တော်တို့ဒီအရင်ကြီးပုတ်ဆွဲတဲ့motion မျိုးမတုံးမဲနဲ့တဖြည်းဖြည်းချင်းနဲ့ဖြီးပြီးတော့တိတ်တဲ့ပုံစံမျိုးလုပ်ပေးပါအခု moisturizer လေးမှဖြစ်ပါတယ်အခုနောက်တော့ toner သုံးပြီးသွားတဲ့အခါမှာကျွန်တော်မျက်နှာအေးပြီးတော့ကြည်သွားသလိုခံစားရပါတယ်အဲ့ဒါပြီးတဲ့အခါမှာကျွန်တော်တို့ဒီ Revital A White Series မှာဆိုရင် AA2G နဲ့ collagen တွေကိုပြန်ပြီးတော့ထိန်းသိမ်းပြီးတဲ့ဓာတ်တွေပါတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီမျက်နှာပေါ်မှာလိုအပ်တဲ့အားအင်တွေနဲ့ဒီအသားအရည်ကြည်လင်လာဖို့အသားအရည်ကျန်းမာလာဖို့ဓာတ်တွေကိုပြန်လည်ပြီးတော့ဖြည့်ဆွဲပေးပါတယ်။အခု moisturizer ကိုလိမ့်မှဖြစ်ပါတယ်။အထူးသဖြင့်ကျွန်တော် moisturizer လိမ့်တဲ့အခါမှာမျက်လုံးအောက်တွေကိုဖြည့်ပြီးတော့တိတ်ပြီးတော့ထည့်ပေးပါတယ်။ဒါဆိုဒီနေရာကကျွန်တော်တို့ရေဓာတ်အရင်ကုန်ခန့်တတ်တဲ့နေရာဖြစ်ပါတယ်။ဒီမျက်နှာကိုလိမ့်တဲ့အခါမှာလည်းလက်ဖျားလေးနဲ့ဖြည့်ပြီးတော့ဖြည်းဖြည်းချင်းလိမ့်ပေးတဲ့ပုံစံမျိုးနဲ့ဂရုတစိုက်နဲ့လိမ့်ပေးရမှဖြစ်ပါတယ်။အခု moisturizer သုံးပြီးသွားတဲ့အခါမှာတော့နေရောင်ကြီးကနေပြီးတော့ဆိုးွားတဲ့ဓာတ်တွေကိုကာကွယ်ပေးမဲ့ sunscreen လေးကိုလိမ့်မှာဖြစ်ပါတယ်။ကျွန်တော်ဒီဟာကိုရွေးထားတာကတော့ခဏနေကျွန်တော် makeup လိမ့်မဲ့အခါမှာကျွန်တော်မျက်နှာမှာအဆီပြန်လာတွေပါတယ်မဖြစ်အောင်ဒီ sunless spot ဒီဟာလေးက SPF 50 ပါတယ် PA++++ ပါတယ်အတွက်ကြောင့်မို့တကယ်ကိုမြင့်မားတဲ့ UV protection ကိုပေးနိုင်တယ်ပြီးတော့ဒီဟာလေးကဟိုလိမ့်ပြီးတဲ့အခါမှာအသားတွေကိုစိတ်ဝင်သွားတော့ကျွန်တော်အပေါ်မိတ်ကပ်ထက်လေးနဲ့အခါမှာလေးတထက်ကြီးပါနေတယ်လို့မခံစားရပါဘူးကျွန်တော်တို့ sunscreen ကိုလိမ့်တဲ့အခါမှာမျက်ပူထဲကိုမထွက်ခင်နိုင်ဘွဲလောက်ကြိုပြီးတော့လိမ့်ပေးတယ်ပါလေအဲ့ဒါမှတကယ် sunscreen ရဲ့အကျိုးအာဏိသည်အပြည့်အဝကမျက်နှာကိုကာကွယ်ပေးနိုင်မှာဖြစ်ပါတယ်အခုမျက်နှာပေါ်မှာစီးကပ်ကပ်ဖြစ်မနေတဲ့ sunscreen မျိုးကိုသုံးပြီးသွားတဲ့အခါမှာကျွန်တော်မိတ်ကပ်ကိုပါပါလေးဖြစ်အောင်လို့ two way cake ကိုပဲကျွန်တော် brush လေးနဲ့သုံးမှာဖြစ်ပါတယ်။အခုသုံးမဲ့ two way လေးကတော့ Camella ရဲ့ extra lasting two way လေးဖြစ်ပါတယ်။ဒီဟာက SPF 30လည်းပါတယ် PA++ လည်းပါတယ်အတွက်ကြောင့်မို့လို့ UV ray တွေကိုလည်းကာကွယ်ပေးတဲ့အကျိုးအနည်းတွေပါပါပါတယ်။အဲ့တော့ကျွန်တော်ဒါလေးကို brush နဲ့လိမ့်မှာဖြစ်ပါတယ်။ကျွန်တော်သုံးတဲ့အရာကတော့ extra lasting နဲ့က number 3ဖြစ်ပါတယ်။
အခုမျက်နှာက skin care လည်းပြီးသွားပြီ foundation လည်းလိမ့်ပြီးသွားတဲ့အခါမှာတော့အယောင်ကြီးချေဖို့အချိန်ရောက်လာပြီကျွန်တော်အရင်ဆုံးမျက်ကုံးဝိစာဆုံးမှာဖြစ်ပါတယ်အဲ့ဒါတော့ Camella ရဲ့ idol collection ကဟာနစ်ဆင်းမှာဖြစ်ပါတယ် Camella မှာပြီးတော့ deep brush လေးလည်းရှိပါတယ် deep brush လေးနဲ့ကျွန်တော်သုံးပြီးတော့ဆင်းမှာဖြစ်ပါတယ်ဒီ eyebrow cake လေးကအယောင်၃ယောင်ပါတဲ့အတွက်ကြောင့်မို့လို့ကျွန်တော်ဆိုလို့ရှိရင်တော့ဒီအလေးကအယောင်နဲ့အနောက်ကအယောင်အရင်ကိုသုံးပါတယ်ကျွန်တော်အသာနည်းနည်းမျိုးရဲထဲမှာပါတဲ့အတွက်ကြောင့်တချို့လူတွေမျက်ခုံးမွေးတော်တော်နည်းတဲ့လူတွေပြီးတော့အသားဖြူတဲ့လူတွေကြရင်ဒီနေရာလေးကိုထိတ်ကဆူပြီးတော့ဒီနေရာကိုအနောက်မှဆူပေးလို့ရပါတယ်ပြီးတော့သူကပေါ်ဒါထိုက်ဖြစ်တဲ့အတွက်ကြောင့်မလို့မျက်ခုံးမွေးဆွဲထားတဲ့လူမျိုးထူးထူးထဲထဲမဖြစ်ဖက်နဲ့တဘာဝကြကြနဲ့ကိုလိုချင်တဲ့အရာကိုအနည်းဆက်ဆုံးရမှာဖြစ်ပါတယ်ကျွန်တော်အရင်ဆုံးဒီအလဲက medium brown လေးနဲ့အရှိကိုဖြည့်လိုက်ပါတယ်ပြီးတော့နောက်ဆုံးက dark brown နဲ့ကျွန်တော်ရဲ့မျက်ခုံးမွေးအမိကိုဆွဲမှာဖြစ်ပါတယ်ဒီဘက်ကိုလည်းဆွဲလိုက်ပါဦးမယ်အခုသုံးတဲ့မက်စကာလေးကတော့ Camella ရဲ့ Lasting Black Mascara ဖြစ်ပါတယ်ဒီဟာလေးကိုသုံးထားတဲ့အခါမှာတနည်းကိုမျက်တောင်လေးတွေကကော့နေပြီးတော့ကျွန်တော်တို့မျက်တောင်ပေါ်မှာရှိတဲ့အမေးတွေကဒီမျက်တွင်းအောင်နာတွေကိုပြက်နာတွေပြက်တာတွေမဖြစ်တော့ပါဘူးအဲ့တော့ကျွန်တော်တို့ဒီပန်ဒါမျက်လုံးတွေမဖြစ်တော့ဘူးနော်အခုဆွဲနေကျွန်တော်ရဲ့မျက်တောင်ကဒီဘက်ကမျက်တောင်ကော့နေပါတယ်ဒီဘက်ကမကော့ဘူးပါဘူးဒီဘက်လေးကိုလည်းဆက်ကောလိုက်အောင်မယ်အောင်မြင်တောင်လေးတွေကိုလည်းကောဖို့မမေ့ပါနဲ့အဲ့ဒါမှကျွန်တော်တို့တွေပြချင်တဲ့ဖလာပါတဲ့အမြဝန်းတစ်စုံကပြီးပြည့်စုံမှဖြစ်ပါတယ်ပြီးရင်တော့ packaging လှလှလေးတွေနဲ့အယောင်ထွက်အားလိုက်ကောင်းတဲ့ Camella Idol Collection တွေကပါနေလေးကိုစုံမှဖြစ်ပါတယ်ဒီမှာ3ပေးချင်တာကဒီပါနေကအယောင်ထွက်အားအရန်ကောင်းပါတယ်အဲ့တော့ယူတဲ့အခါမှာ brush ကိုဖြည်းဖြည်းလေးပဲယူပါအများကြီးယူပြီးတော့မျက်နှာပေါ်မှာတင်လိုက်တဲ့အခါကျလို့ရှိရင်သူ့ရဲ့အယောင်ထွက်အားကောင်းတော့ကြောင့်မလို့ကိုလိုတာထက်ပိုပြီးတော့အယောင်တွေပေါ်သွားမှာစိုးလို့ပါအဲ့တော့ကျွန်တော်ပါပါလေးပဲတုပ်ပြီးတော့ဒီပါအိုးလေးပေါ်မှာစိုးမှဖြစ်ပါတယ်ခရဒီဘက်ကိုဖြည်းဖြည်းလေးထည့်မယ်ဒီဘက်ကမြင်ရတဲ့အယောင်လိုက်ညှိမယ်ပါနေဆိုပြီးတော့ဒီလိုမျိုးမိတ်ကပ်ပြင်တာပေါ့ပေါ့ပါပါနဲ့နေ့စဉ်နေ့တိုင်းထားသားလာသွားပြင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တွေအများကြီးအယောင်ဆုံးဘောင်းဆုံးအကုန်လုံးမလိုပါဘူးအဲ့တော့တစ်ခန်းညီရောလဲကျွန်တော်ဒီ idol collection တွေကဒီ lip gloss တွေကိုတော့မှဖြစ်ပါတယ်ဒီ lip gloss ကကျွန်တော်တို့အရင်တော့လိုမျိုးစီစီကက်ကက်ကြီးလည်းမဖြစ်ဘူးပြီးတော့အယောင်ထွက်အားလေးလည်းကောင်းတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့နှာခမ်းလေးကဆူဆူအီအီလေးနဲ့အာကြက်မှတန်ဆွမ်းတဲ့နှာခမ်းတစုံပေါ့နော်လှလှလေးဖြစ်နေမှာဖြစ်ပါတယ်lip gloss မှာလည်းအယောင်ပေါင်းစုံရှိပါတယ်ကိုနှစ်သက်တဲ့အယောင်ကိုသုံးလို့ရပါတယ်အခုတော့ကျွန်တော် nude လေးတွေကြိုက်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ကဒီ pink nude လေးကိုကျွန်တော်ဆိုးရဖြစ်ပါတယ်ကဲအခုဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအသားရည်အတွက်လည်းဒီကိုနီးလမ်းမှန်မှန်နဲ့ထိမ့်သိမ့်တဲ့ step လေးတွေပြီးပြီးတော့ကျွန်တော်တို့ကြံပြီးတဲ့အခါမှာကျွန်တော်တို့အသားရည်တွေနေပူပြီးတော့ပျက်စီးတာဖြစ်ဖြစ်ခရီးသွားလို့ပျက်စီးတာဖြစ်ဖြစ်ဒီလိုမျိုးပျက်စီးတာတဲ့အသားရည်တွေပေါ်မှာ makeup တွေကိုအရင်ထူးထူးလေးမလေးမဲနဲ့မှန်ကန်တဲ့ skin care step တွေကိုသုံးပြီးတော့ကျွန်တော်တို့ရဲ့ပျက်စီးသွားတဲ့အသားရည်တွေကိုပြန်ပြီးတော့ကောင်းမွန်လာအောင်ယမီမွေးမြူဖို့အချိန်ရောက်ပြီပေါ့နော်အဲ့တော့ဒီဗီဒီယိုလေးကိုကြိုက်ရင် like လုပ်ပါ share လုပ်ပါသိချင်တဲ့ရှင်လည်း comment မှာမေးလို့ရပါတယ်အားလုံးကိုအထူးကျေးဇူးတင်ပါတယ်